လာပါရှင်မင်းသိခါပေးတဲ့ application မှာကြိုဆိုပါရစေမင်းသိခါပေးတဲ့ပြည်သက်များအတွက်2022 August 22ရက်နေ့မှာ2022 August 29ရက်နေ့အထိဒီမဲ့စာပေးတဲ့ hostel များကိုပေါ်ပြပေးသွားမှာဖြစ်ပါတယ်တနင်္ဂနွေနေ့သားသမီးများအတွက်ဒီမဲ့စာပေးတဲ့ hostel လေယာဉ်ရေးအရန်အဝယ်ကိစ္စများကိုပြုလုပ်ရနိုင်ပြီးမော်တော်ကားအရန်အဝယ်ဖြစ်မီနိုင်ငံခြားခရီးအတွက်သတင်းကောင်းကြားရမည်အမှုပညာလုပ်ငန်းမှာအတိုက်အခိုက်ပေါ်မည်ဆွေမျိုးအကြီးအကဲတို့၏ကျန်းမာရေးကိုကြည့်ရှုပေးရနိုင်မည်ဝင်ငွေကောင်းမည်ပညာရေးမှာအောင်မြင်မှုများရရှိမည်ကျန်းမာရေးအနေဖြင့်ခါနာမည်အခြေရေးမှာကံကောင်းပါသည်စစ်သူထံမှလက်ဆောင်ရမည်အင်တာဗျူးမှာလည်းတာယာပါသည်ကံကောင်းသောကနန်းများမှာ1-5ကနန်းများဖြစ်ပါသည်ကံကောင်းသောအရာမှာခိုးပြရာဖြစ်ပါသည်။ရေလျာနေဖြင့်တနင်္ဂနွေနေ့တွင်တကိုးကြီးဖျားတနင်္ဂနွေတောင်းမှာတပြေ15ညကတ်လူပါ။တနင်္လာသားသမီးများအတွက်တပတ်စာပေခြင်းဟော့စတယ်။အင်ဂျင်ယာအရွှေ့အပြောင်းပုံပြီးအလုပ်အသစ်လုပ်ငန်းအသစ်အတွက်တည်င်းကောင်းကြားရလိမ့်မည်။နိုင်ငံခြားမှာအလုပ်ရှာနေပါကသို့မဟုတ်နိုင်ငံခြားမှာအလုပ်လျှောက်ထားပါကအလုပ်ရမည်။ဆွေမျိုးတဦးနှင့်အတူဆက်တူရှိရာလုပ်ငန်းများပေါ်မည်။အမှုပညာလုပ်ငန်းမှာအထည်အငော်ဖြစ်ပြီးပညာရေးမှာအောင်မြင်မှုများရရှိပြီးဆောင်မွေးပြပါကဆောင်မွေးအောင်မြင်ပြီးကျန်းမာရေးအနေဖြင့်ခေါင်းမှုခေါင်းကိုင်ဖြစ်ပြီးကံကောင်းသောကနန်းများမှာ1-6ကနန်းများဖြစ်ပါသည်ကံကောင်းသောအရာမှာနှက်ပြရာဖြစ်ပါသည်ရေလျာနေဖြင့်တနင်္လာနေ့တွင်တကိုးကြီးပြားတနင်္လာထောက်မှာငွေကြီးနှစ်လက်ကတ်လိုပါအင်္ဂါသားသမီးများအတွက်တပတ်စာပေခြင်းဟော့စတယ်မြေအကြောင်းအဝယ်အတွက်ဆေးရန်ငွေအပေးယူစာရုပ်ထုတ်ရမည်။ကျန်းမာရေးရတနာရောင်းဝယ်ရေးလုပ်ငန်းမှာအထူးအောင်မြင်ပြီးအင်းပြင်းအင်းဆောင်ရခိုင်ရှိသည့်စံကဲအကြောင်းအဝယ်ဖြစ်ပြီးကျွေးကိစ္စစကားပြောရမည်။ပညာရေးမှာကူညီမဲ့သူပေါ်ပြီးကျန်းမာရေးအနေဖြင့်ငွေဆောင်နာမည်။အချစ်ရေးမှာတာယာပါသည်စစ်သူထံမှအကူအညီရရှိမည်။အင်းနောင်ရေးမှာလည်းတာယာပါသည်ကံကောင်းသောကနန်းများမှာခွန်ရှစ်ကိုကနန်းများဖြစ်ပါသည်ကံကောင်းသောအရာမှာအစိမ်းရောင်ဖြစ်ပါသည်။ရေလျာနေဖြင့်အင်္ဂါနေ့တွင်တကိုးကြီးပြားအင်္ဂါထောက်မှာစပယ်ပန်း၅ခုကတ်လိုပါ။ဘုရားသခင်များအတွက်တပတ်စာပေခြင်းဟော့စတယ်။နိုင်ငံခြားခရီးထွက်ရလိမ့်မည်။မြေအရောင်းအပွဲအတွက်စာချုပ်ချုပ်ရမည်။ဝန်ထမ်းဖြစ်ပါကလုပ်ငန်းထဲမှဖိအားများမည်။မိသားစုအတွင်းအထင်မြင်ပေမှမူပေါ်မည်။ပယ်ပြောင်းနှံကောက်ပဲသိနှံရောင်းဝယ်ရေးမှအထူးကောင်းမည်။ဝင်ငွေကောင်းပြီးတယ်လီဖုန်းအသစ်ဝင်ပြီးပညာရေးမှာကူညီမဲ့သူပေါ်ပြီးကျန်းမာရေးအနေဖြင့်ခေါင်းမှုခေါင်းကိုင်းဖြစ်ပြီးအခြေရေးမှာတာယာပါသည်အင်တာဗျူးမှာလည်းအဆင်ပြေပါသည်ကံကောင်းသောကနန်းများမှာ4-5ကနန်းများဖြစ်ပါသည်ကံကောင်းသောအရာမှာနတ်သားရောင်ဖြစ်ပါသည်ခြေရေအနေဖြင့်ဗုဒ္ဓဘုရင့်တွင်တကိုးကြီးပြားဗုဒ္ဓဘုတော်မှာရေသက်စေတပယ်ပါသာသာပရိသတ်သမီးများအတွက်တပတ်စာပေခြင်းဟော့စတယ်နိုင်ငံခြားမှာအလုပ်ရှာနေပါကသို့မဟုတ်နိုင်ငံခြားသို့အလုပ်လျှောက်ထားပါကအလုပ်ရမည်အိမ်ဆောင်ရပန်းနဲ့ရိုက်ရလိမ့်မည်ဝန်ထမ်းဖြစ်ပါကအလုပ်ပြောင်းသို့မဟုတ်အလုပ်ရရာပြောင်းပေါ်မည်မော်တော်ကားအရောင်းအဝယ်ဖြစ်ပြီးရွှေလုံငန်းရွှေအရောင်းအဝယ်လုပ်ငန်းမှာအရှုံးပေါ်မည်ပညာရေးမှာအဆင်ပြေမှုကြီးမားမည်ကျန်းမာရေးအနေဖြင့်အာရုံကြောအားနည်းမည်အခြေရေးမှာအနောက်ရှက်ပေါ်မည်အိမ်တော်ရေးမှာလည်းအိမ်တော်ပတ်ဤအတ္တမာနသောစိတ်မြေရမည်ကံကောင်းသောကနန်းများမှာ5-6ကနန်းများဖြစ်ပါသည်။ကံကောင်းသောအရာမှာကျန်ရည်ရောင်ဖြစ်ပါသည်။ရေတရာနေဖြင့်ကြာသာပရိနှင့်တွင်တဘိုးကြီးပြားကြာသာပရိတောင်မှာထိထူ၅လက်ကတ်လိုပါ။သောကြာသာသမီးများအတွက်တပတ်စာပေခြင်းဟော့စတယ်။ခက်ခဲနေသောငွေကြေးကိစ္စကူညီမဲ့သူပေါ်မီအလုပ်အသစ်အတွက်အင်တာဗျူးဝင်ရလိမ့်မည်။အောင်မြင်မည်။မော်တော်ဆိုင်ကယ်အရောင်းအဝယ်ဖြစ်ပြီးအင်းအိမ်ခန်းတိုက်ခန်းကွန်ထိုခန်းအရောင်းအဝယ်ဖြစ်ပြီးဆွေမျိုးတို့ဤကျန်းမာရေးကိစ္စကိုကူညီရလိမ့်မည်ပညာရေးမှာတိုးတက်မှုကောင်းပါသည်ကျန်းမာရေးအနေဖြင့်ခြေတော်နာမည်အခြေရေးမှာချစ်သူနှုတ်ဦးကြားနားလည်မှုတွင်မှမည်အိမ်တော်ရေးမှာလည်းအိမ်တော်ဘက်ဤညွန်ညွန်မှုကိုခံရလိမ့်မည်ကံကောင်းသောကနန်းများမှာ4-8ကနန်းများဖြစ်ပါသည်ကံကောင်းသောအရာမှာဘုံငွေရောင်ဖြစ်ပါသည်ရေရာနေဖြင့်တောက်ကြနေတွင်နေအိတ်ဖျားစင်မှာတတိ6လုံးကတ်လူပါစနေသားသမီးများအတွက်တပတ်စာပေခြင်းဟော့စတယ်
ခက်ခဲနေသောပြဿနာများအားကူညီဖြေရှင်းမဲ့သူပေါ်မီအလုပ်သည်ဆိုင်သည့်အတွက်အလုပ်များမီဝန်ထမ်းဖြစ်ပါကလုပ်ငန်းခွင်မှာဖိအားများမီကျောင်းမရနာရှောင်းဝယ်ရေလုပ်ငန်းများမှာထူးထူးခြားခြားအကျိုးအမြတ်များရရှိမီအမှုဟောင်းရှိပါကအမှုနိုင်မီပညာရေးမှာအနောက်ရှက်ပေါ်မီကျန်းမာရေးအနေဖြင့်နားရောကဖြစ်မီအခြေရေးမှာကံကောင်းပါသည်စစ်သူထံမှလက်ဆောင်ရမီအိမ်ဆောင်ရေးမှာလည်းကံကောင်းပါသည်ကံကောင်းသောကနန်းများမှာနှစ်လေးပို့ကနန်းများဖြစ်ပါသည်ကံကောင်းသောအရာမှာမပြောဆိုင်ရာဖြစ်ပါသည်ရေတရာတွင်ဖြင့်စနေနေ့တွင်နေအိပ်ဖျားစင်မှာထောပတ်ထမင်းကပ်လိုပါမေသိန်က application မှာဆရာကြီးဦးဝင်းစောတစ်တော်နှင့်အတူဆရာဦးဟိန်းထက်စောဆရာမဒေါ်စုလက်ရတနာတို့နှင့်ဗီဒီယိုကောမင်းမြန်နိုင်ပြီဆရာကြီးမင်းသိန်ခါရဲ့တပည့်ရင်ရန်ကုန်မန္တလေးမှဝါရင်ဘေးဒင်းဆရာဆရာမများနှင့်လည်းဘေးဒင်းမေးမြန်းနိုင်ပါတယ်ရှင်မင်းသိန်ခါ application ကိုအသုံးပြုသူအပေါင်းအနာရောဂါကင်းရှင်းပြီးကိုကျန်းမာပါစေကြောင်းဆုမကောင်းတောင်းအပ်ပါတယ်ရှင်ခုနှစ်ရက်သားသမီးများအတွက်ဆောင်းရံရှောင်းရံတပတ်စာကန်ကြမ္မာကိုမင်းသိန်ခါဘေးဒင်း YouTube channel တွင်လည်းကြည့်ရှုနိုင်ပါသည်